မြန်မာနိုင်ငံမှာကိုဗစ် -19 ကပ်ရောဂါတိုက်ဖျက်ရေးကူညီဆောင်ရွက်ပေးဖို့ရောက်ရှိနေတဲ့တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ဆေးဘက်ဆိုင်ရာပညာရှင်အဖွဲ့ဟာ AB30 အနီးမှာရန်ကုန်မြို့ရှိမင်္ဂလာတုံးအမှတ်1တပ်မတော်စစ်ဆေးရုံကိုတွားရောက်ပြီးကိုဗစ် -19 ရောဂါဓာတ်ခွဲဆန့်သတ်ခံတိစောက်မှုမှာပါဝင်ကူညီဆောင်ရွက်ပေးခဲ့တယ်လို့သိရပါတယ်တရုတ်နိုင်ငံဆေးဘက်ဆိုင်ရာပညာရှင်အဖွဲ့ဟာကူညီလှူဒန်းမှု၎င်းတို့နဲ့အတူတပါးတည်းတည်ဆောင်လာတဲ့ဆက်ပစ္စည်းများနဲ့အသုံးပြုမဲ့ဆက်ဆက်ပစ္စည်းတွေကိုစံသက်ခံအတွင်းကိုတည်ဆောင်ပြီးတက်ဆင်စစ်ဆေးကလမ်းညွှန်ရှင်းပြပြောကြားပေးခဲ့ပါတယ်။အဲ့ဒီတခွဲခန်းဟာရှေ့တစ်ပတ်ထဲမှာပဲအသုံးပြုနိုင်တော့မယ်လို့သိရပါတယ်။တရုတ်နိုင်ငံဆေးဘက်ပညာရှင်အဖွဲ့ဝင်တဦးဖြစ်တဲ့မာယတ်ဂျွင်းကNuclear Acid Automatic Extraction စတဲ့ Nuclear Acid Detection Equipment နဲ့အသုံးပြုပစ္စည်းတွေကိုအစုံလိုက်တည်ဆောင်လာခဲ့ကြအောင်ပြီးခဲ့တဲ့ရက်များကဓာတ်ခွဲဆန့်သတ်ခန်းရဲ့အပြင်အစင်နဲ့ဖွဲ့စည်းထားရှိမှုတို့ကိုပြင်ဆင်မှုအကြံပြုခဲ့ရာသက်ဆိုင်ရာလုပ်ငန်းများလုံဆောင်ပြီးဖြစ်ကြောင်းဆက်လက်ပြီးဓာတ်ခွဲကဝန်ထမ်းများကို Virus ဓာတ်ခွဲနမူနာယူပုံတည်ယူပို့ဆောင်ပုံဓာတ်ခွဲစစ်ဆေးပုံနဲ့ဓာတ်ခွဲစစ်ဆေးတဲ့ရလဒ်တို့ကိုပိုင်းခြားဆုံးဖြတ်ပုံတို့ကိုစနစ်တကျကူညီလမ်းပြဆောင်ရွက်ပေးသွားမယ်လို့ပြောကြားခဲ့ပါတယ်။တရုတ်နိုင်ငံဆေးဘက်ဆိုင်ရာပညာရှင်အဖွဲ့ခေါင်းဆောင်ပိုင်ချုံးကလည်းရက်သက်တစ်ပတ်တစ်ပတ်ကြာကာလအတွင်းဆေးပညာရှင်အဖွဲ့ဟာမြန်မာတက်မတော်နဲ့အတူကပ်ရောဂါကာကွယ်တိုက်ဖျက်ရေးဆိုင်ရာပညာရပ်များကိုဆွေးနွေးဖလှယ်ခဲ့ကြရာအထူးပင်တန်ဖိုးရှိကြောင်းကိုင်းစင်လိလာခြင်းနဲ့ဆွေးနွေးဖလှယ်မှုများပြုလုပ်ပြီးကိုဗစ် -19 တိုက်ဖျက်ရေးအတွက်ပြင်ဆင်မှုများမှာထိရောက်မှုရှိတယ်လို့ယူဆကြောင်းမိမိတို့ရဲ့အကြံပြုချက်များဟာလည်းကပ်ရောဂါစစ်ဆေးကုသရာမှာပုံမထိရောက်မှုရှိစေမှာဖြစ်တယ်လို့မျှော်လင့်ကြောင်းပြောကြားပါတယ်မြန်မာနိုင်ငံရဲ့ COVID-19 တိုက်ဖျက်ရေးမှာပါဝင်အားဖြင့်ကူညီဆောင်ရွက်ဖို့မြန်မာတပ်မတော်ရဲ့ဖိတ်ကြားချက်နဲ့တရုတ်နိုင်ငံဗဟိုစစ်ကော်မရှင်ကတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်အဖွဲ့ကို AB24 ရဲ့နေ့မှာအရေးပေါ်လိုအပ်နေတဲ့ Nuclear Acid Sanitizer PPE စတဲ့ကပ်ရောဂါကာကွယ်ထိန်းချုပ်ရေးဆိုင်ရာအထောက်ပံ့ပစ္စည်းများနဲ့အတူသွားရောက်ခွင့်ပြုပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်အဲ့ဒီဓာတ်ခွဲဆန့်သတ်ခန်းမှာတာဝန်ထမ်းဆောင်မိအနုစီဝါဗေဒဌာနကဘူကြီးနေမျိုးအောင်ကလေဓာတ်ခွဲဆန့်သတ်ခန်းမှာတရုတ်ဆေးဘက်ဆိုင်ရာပညာရှင်အဖွဲ့ကပူးပေါင်းကူညီဆောင်ရွက်ပေးသွားမှာဖြစ်ကြောင်းစင်ဟွာသတင်းဌာနကပြောကြားခဲ့ပါတယ်တင်းလာတဲ့အတွက်ကြောင့်ကျွန်တော်တို့ဓာတ်ခွဲခန်းနေနဲ့အရန်အထောက်ကူကြပါတယ်နောက်ပြီးတော့ကျွန်တော်တို့အခုကကျွန်တော် workflow လေးကျွန်တော်တို့ကအောင်မြင်ပြီးပါတယ်ဒါပေမဲ့သူတို့လာတဲ့ချိန်မှာလည်းကျွန်တော်တို့အတွက်ကိုပို့ပြီးတော့ထိရောက်တဲ့ကျွန်တော်ဆန့်သတ်ချက်တွေအတွက်ပို့ပြီးတော့effective ဖြစ်မဲ့ဟာမျိုးပေါ့နော်အဲ့ဒါလေးကျွန်တော်တို့အတွက်အဆင်ပြေပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီသူတို့လှူဒန်းတဲ့ပစ္စည်းတွေမှာ automatic extraction set တွေပါပါတယ်ပုံမှန်ကျတော့ manual extraction လုပ်တဲ့အချိန်မှာကြာတဲ့ကြာချိန်ထက်နော် automatic extraction set နဲ့တော့ဟာဒီ RNA ထုတ်မယ်ဆိုလို့ရှိရင်ဒီ COVID-19 ပို့ထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ကအရန်လဲအခြေကုန်တတ်တာတယ်နောက်ပြီးတော့ lab technician တွေအတွက်လည်းကျွန်တော်တို့ဒီပို့နဲ့ထိတွေ့မှုကိုကြောချစေပါတယ်အဲ့အတွက်လည်းကျွန်တော်တို့အတွက်ဒီတက်ခွဲကန်အတွက်အရန်ဟို effective ဖြစ်ပါတယ်နောက်တစ်ခုကသူတို့ပါလာတဲ့ကျွန်တော်တို့ဟို viral transport media ပေါ့နော်အဲ့ media တွေပေးတဲ့အတွက်လည်းကျွန်တော်တို့ညီနဲ့ဒီတက်မတော်အတွက်ဒီပြည်သူတွေအတွက်ပေါ့နော်အများကြီးကျွန်တော်တို့အတွက်အထောက်အပံ့ပြုပါတယ်ဟုတ်ကဲ့ဟုတ်ပါတော့နောက်တစ်ခုကဒီ expecting ကကျွန်တော်တို့ဒီ bio safety ကျောင်း level 3နဲ့ပတ်သက်ပြီးပေါ့ကျွန်တော်တို့ဟို training လေးလည်းပေးပါတယ်ကျွန်တော် PPE တွေလည်းဘယ်လိုဝတ်ရမလဲဘယ်လိုချွတ်ရမလဲကျွန်တော်ဒီ laboratory မှာလည်းကျွန်တော် lab practitioner တွေအတွက်ကျွန်တော် safe ဖြစ်မဲ့ဟာလေးတွေဘယ်ရောက်တော့ဘယ်လိုလုပ်တင်လဲဒီရောက်တော့ပုံမှန်ရှိတဲ့ဟာတော့ဘယ်လိုဒီဟို modify လုပ်တင်လဲဟိုကျွန်တော်တို့ပြောတဲ့အတွက်လည်းအရန်ကိုလည်းပညာရပါတယ်ဟုတ်ကဲ့ဟောပြီးတော့ကျွန်တော်တို့ကဒီကျွန်တော်တို့ဒီ expecting နဲ့ China expecting နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာဒီသူတို့နဲ့အတူတူဟိုတက်ခွဲကန်အတွက်ကျွန်တော်တို့ဒီဟို COVID-19 ဟိုတက်ခွဲကျွမ်းကျင်ပညာရပ်တွေနောက်ပြီးလို့ရရှိရင်ကျွန်တော်တို့စမ်းသပ်မှုတွေသူတို့နဲ့အတူတူတွဲပြီးတော့ဟိုလုပ်ပါမယ်နောက်ပြီးတော့အဲ့အတွက်ကြောင့်လည်းကျွန်တော်တို့သူတို့ကလည်းကျွန်တော်တို့အတွက်ကျွန်တော်တို့နဲ့အတူတူယောဂရှောက်ဖွေးလုပ်ငန်းတွေမှာလည်းနှစ်ပတ်လောက်အထိကိုကျွန်တော်တို့ကူညီမယ်လို့ပြောပါတယ်ခင်ဗျာ